လာပါရှင်ပြန်လန်းချန်နေရနဲ့ပြန်လဲပြီးတော့ကြိုဆိုလိုက်ပါရရှင်ဒီဗီဒီယိုလေးမှာတော့ဒီကနေ့မှာကြာရောက်တဲ့7 July 62နှစ်ပြည့်အထိမ်းအမှတ်နေနဲ့7 July နဲ့ပတ်သက်တဲ့သမိုင်းကြောင်းကိုညွှန်ပြပေးတော့မှာဖြစ်ပါတယ်အားလုံးပဲ7 July လို့အများစုသိကြတယ်ဒီကနေ့ဟာဘလို့နေ့မျိုးလဲလွန်ခဲ့တဲ့62နှစ်မြောက်တုန်းကကျမတို့ရဲ့သမိုင်းမှာဘာတွေဖြစ်သွားကြလဲဆိုတာကိုလေ့လာကြည့်အောင်အားလုံးပဲတော်တော်များများလဲသိပြီးကြပြီဖြစ်ပါတယ်ဒါဆိုရင်ကျမတို့ဒီအကြောင်းအရာတွေကိုမသိသေးတဲ့သူတွေအတွက်တနည်းအားဖြင့်ပြန်လည်ပြီးတော့အမှတ်ရတဲ့အနေနဲ့တနည်းအားဖြင့်နောက်ထပ်မျိုးဆက်တွေသိဖို့အတွက်ကျမတို့ဒီဗီဒီယိုလေးရနေပြီးတော့မှအချင်းချင်းညွှန်ပြပေးသွားမယ်နော်ကျမတို့ရဲ့သမိုင်းကြောင်းကိုပြန်လည်ပြီးတော့ကြည့်ရမယ်ဆိုရင်ဒီ1962ခုနှစ်မတ်လ2ရက်နေ့အန်ဒီအာနာရှင်စစ်ကောင်းဆောင်ဗိုလ်ချုပ်နေဝင်ခေါင်းဆောင်တဲ့အဖွဲ့တလိုင်းကောင်စီကအာနာမသိန်းခင်မှာ1948ခုနှစ်လက်လက်ရေးရရှိပြီးတဲ့နောက်ကျမတို့72နှစ်တာကာလမှာဆိုရင်နိုင်ငံကတစ်ဖက်ကကြည့်ရင်ရှစ်တောင်အရှနိုင်ငံနေမှာဆိုရင်မြန်မာနိုင်ငံကတိုးတက်ခဲ့တဲ့မြေချုပ်ဦးနှုခေါင်းဆောင်ပြီးတော့ပါလီမန်ဒီမိုကရေစီစနစ်ကိုကျင်းပခဲ့တယ်ဒါပေမဲ့တစ်ဖက်ကကြည့်လို့ရှိရင်လေဒီလက်ရရပြီးတဲ့နောက်မှာပေါပေါက်လာတဲ့ဒီအတွင်းမြင်မတူတဲ့ဒီလက်နက်ကိုင်ပဋိပက္ခတွေလည်းပေါပေါက်လာခဲ့ရရှိပါတယ်။ဒီလိုမျိုးတစားတစားနဲ့ဒီတော်လန်ပုံကံကြတာတွေလည်းရှိသလိုတစ်ဖက်ကဒီအနာရတဲ့ဒီအစိုးရနဲ့နောက်တစ်ခုဒီအနာကိုပိုင်ဆိုးခြင်းနဲ့ဒီစစ်ကောင်းဆောင်တွေဥဆောင်တဲ့ဒီတက်မတော်ကြီးကိုလွှမ်းမိုးသွားပြီးတော့ပြည်သူလူထုအပေါ်မှာပြန်လည်ပြီးတော့မှဒီကျမတို့ပြန်လည်ဖိနှိပ်လာတဲ့ဒီတက်မတော်ဖြစ်လာတဲ့အချိန်မှာဒီအနာရှင်စိတ်ဓာတ်ရှိတဲ့ဒီစစ်ကောင်းဆောင်တွေစစ်ကောင်းဆောင်ကနေရာရလာတဲ့အချိန်မှာကျမတို့နိုင်ငံကလုံးဝကိုဆိုးရွားမှုတွေပဲရှိပါတယ်ဒီသမိုင်းကြောင်းတွေကိုကျမတို့ဗမာလေးလာလို့ရလဲဆိုရင်ဥမာအဖြစ်ဆိုရင်ကျမတို့ channel ကနေလည်းဖတ်ပြနေတယ်ဒီကျောင်းသားတော်လိုင်းရေးဒီသမကသမိုင်းကြောင်းနဲ့ပတ်သက်ပြီးတော့ဖြစ်ဖြစ်တခြားသောဒီသမိုင်းကြောင်းနောက်ခံစာအုပ်တွေသမိုင်းစာအုပ်တွေကိုပြန်လည်လာကြည့်မယ်ဆိုရင်ကျမတို့သိနိုင်ပါတယ်ဒီလိုနဲ့1962ခုနှစ်ဒီမတ်လ2ရက်နေ့မှာဒီဘိုနေဝင်းခေါင်းဆောင်နဲ့ဒီတလိုင်းကောင်စီကအနာသိမ့်လိုက်ပြီးတော့လူလူခေါင်းဆောင်တွေအားလုံးကိုဖမ်းဆီးတစ်ဖက်ကလည်းတပ်ဖြတ်မှုတွေလည်းရှိသလိုပြည်သူလူထုတရက်လုံးကဒီတက္ကသဘက္ကသပါဝင်တခြားသောဒီလုံသမားအဖွဲ့တွေအားလုံးကဒီရပ်ဖတ်အဖွဲ့အစည်းတွေအဖွဲ့အစည်းများအားလုံးကဥဆောင်ပြီးတော့ခဏလိုက်ပါဝင်တဲ့ပြည်သူတရက်လုံးကဒီအနာသိမ့်မှုကိုမထောက်ခံကြောင်းတဘောမတူကြအောင်ပုံစံမျိုးစုံနဲ့ပြသခဲ့ကြပါတယ်ဒီလိုနဲ့ပဲယနေ့ဇူလိုင်လ9ရက်နေ့ကျောင်းသားအရေးတော်ပုံဖြစ်ရတစ်ခုဖြစ်ပွားမယ့်နေ့ကိုရောက်ရှိလာပါတယ်ဒါဆိုရင်ကျမတို့ဒီဇမိုင်းကျောင်းအသေးစိတ်ကိုဆက်လက်ပြီးတော့လေ့လာကြည့်အောင်နော် 7 ဇူလိုင်အရေးတော်ပုံကဖက်ဆစ်ဆန်နဲ့ဖိနှိပ်ချုပ်ချယ်မှုကိုစန့်ကျင်တဲ့လှုပ်ရှားမှုတရပဲဖြစ်ပါတယ်မြန်မာနိုင်ငံသမိုင်းမှာဒုတိယကမ္ဘာစစ်နောက်ပိုင်းမှာတခါမှမပေါ်ပေါက်ဖူးသေးတဲ့ရက်စက်မှုကြီးတစ်ခုလည်းဖြစ်ပါတယ်ဒီရေတော်ပုံမှာတိုင်းပြည်ရဲ့အနာဂတ်တားကောင်းရတနာတွေများစွာရေးတိမ်နှစ်ခဲ့ရပါတယ်ရဟောင်းတက္ကသိုလ်နေညီကလည်းရရဲ့နေတဲ့ကျောင်းသားတို့ရဲ့သွေးများချောင်းစီမတက်ဖြစ်ခဲ့ရပါတယ်တက္ကသိုလ်ပရံဝန်တစ်ခုလုံးမှာကြည်စံတဲ့ရန်ွေတွေလွှမ်းမိုးခဲ့ပါတယ်စတလင်းပမာအလောင်းချင်းတစ်ခါမြင်မကောင်းသောရှုခင်းသည်တက္ကသိုလ်အားအနှိမ့်ချယုံကားချက်ကြီးဖြင့်ဖန်တီးခဲ့ပါတယ်ဒီရေတော်ပုံကြီးချစ်ပွားရတဲ့အကြောင်းရင်းကိုပြန်ပြောင်းလေ့လာကြည့်မယ်ဆိုရင်စဝါပြင်းထန်လာတဲ့ရေတော်ပုံကြီးရဲ့အဖြစ်ပြက်ချင်းရအမှန်ကိုအခြေခံပြီးတော့အလေးနဲ့တုံးတက်ဖို့လိုပါတယ်စီ7 July ရေတော်ပုံကစစ်တပ်အာဏာပိုင်တွေရဲ့ထင်ရှားဆိုင်ပြီးတော့ငါတကောကောလို့တဲ့စစ်ဝါဒစစ်မာနကျောင်းသားတို့အပေါ်မှာထားရှိပူခဲ့တဲ့ဖိနှိပ်ချုပ်ချယ်ရေးအာဂါရတရားနဲ့ပြည်သူလူထုနဲ့ကျောင်းသားတို့ရဲ့ဆန္ဒဖြစ်တဲ့ငြင်းချမ်းစွာဖြည့်ရှင်းရေးမှုကိုပြစ်ပယ်ပြီးတော့အကြမ်းဖက်တဲ့နေကိုတုံးဆွဲခြင်းကနေပြီးတော့ပောက်ဖွာလာတာဖြစ်ပါတယ်ကျောင်းသားလှုပ်ရှားမှုတမိုင်းတစ်ချောင်းလုံးကိုပြန်ကြည့်လိုက်မယ်ဆိုရင်အာဏာပိုင်တွေရဲ့အကြမ်းဖက်ဝါဒနဲ့ကျူးကျော်သူများကဒီလိုဖြစ်ရမျိုးကိုပေါက်ပွားစေတဲ့အကြောင်းကိုအထင်ရှားတွေ့မြင်ရမှာဖြစ်ပါတယ်ကျမတို့ရဲ့ကောင်းဆောင်ဒီဘူအောင်ကျော်ကလည်းငြင်းရဲစွာဆန္ဒပြရင်းနဲ့နှချဲ့တွေရဲ့အကြမ်းဖက်ဖိနှိပ်မှုအောက်မှာကြာဆုံးခဲ့ပါတယ်ဖာဇဘလာလက်ထက်မှာလည်းအောက်တိုဘာအရေးတော်ပုံကအာဏာပိုင်တွေရဲ့တမန်ဖန်တီးကျွကျမှုတွေကလည်းပေါက်ခွာလာတဲ့အချမ်းသာနှိုက်ကွမှုကြီးပဲဖြစ်ပါတယ်
ကမကျေနပ်၍ဆန္ဒပြတဲ့အခါမှာအကြံဖတ်နီကိုတုံးပြီးတော့လက်နက်ဖြင့်လူတက်ပြီးတော့လက်ကော့လိုက်ကြတာဖြစ်ပါတယ်ဒီလိုမျိုးတင်ကြမှုမပြည့်စုံတဲ့စာမုပ်ဝဲစနစ်တစ်ခုကိုအတင်းချမှတ်ခဲ့ကြပါတယ်ကျောင်းသားတွေကပထမအဦးဆုံးလိုအပ်နေတဲ့ကျောင်းသုံးပရိဘောဂါတွေဆရာများတို့ချဲ့ပါတင်ကြမှုအခြေအနေများမပြည့်စုံမီကာလတွင်စနစ်တစ်ကိုရပ်ဆိုင်ထားဖို့တင်ပြခဲ့ကြပါတယ်ဒါပေမဲ့အာနာပိုင်တွေကလာရောက်မှုမပြုဘဲနဲ့နောက်ဆုံးဒီစက်တင်ဘာလမှာလက်နက်နဲ့အကြံဖတ်ဖြည့်ရှင်းလိုက်ခဲ့ကြတာဖြစ်ပါတယ်။အဲ့ဒီတုန်းကလည်းကျောင်းသားအများပြဒဏ်ရာရရှိခဲ့ပါတယ်။ဖမ်းဆီးထုတ်နှောင်တာတွေဝရမ်းနဲ့ဒီစွန့်ဝေထုတ်ပြီးတော့အဖမ်းခံရတာတွေနဲ့ကျောင်းကထုတ်ပြခြင်းတွေကိုအပြင်းထန်လှုပ်ရှားခဲ့ကြတယ်ဆိုတာကိုလုတ်ခဲ့ကြတယ်ဆိုတာကိုကျွန်တော်တို့တမိုင်းကျောင်းတွေကိုပြန်ကြည့်မယ်ဆိုရင်သိနိုင်ပါတယ်။ဒါကြောင့်မလို့တမိုင်းစဉ်ကိုပြန်ကြည့်မယ်ဆိုရင်ကျောင်းသားအလုံးရဲ့တိုက်ပွဲတွေကအနာပိုင်ရဲ့ကြွကြမှုအကြံဖတ်မှုကျောင်းသားတို့နဲ့ဒီကျောင်းသားဆန္ဒတွေကိုပြစ်ပယ်မှုတွေကိုတွေ့ရှိရမှာဖြစ်ပါတယ်။ဒီစစ်တပ်အစိုးရတက်လာတဲ့နေရာကအနာသိမ့်ပွဲတွေမှာဒီကျောင်းသားတွေကအသက်တွေစတေးခံခဲ့ရတာတွေအများကြီးရှိပါတယ်။1962ခုနှစ်မေလ9ရက်နေ့မှာဘုန်းနေဝင်းကောင်းဆောင်နဲ့ဒီတော်လိုင်းကောင်းစီကရန်ကုန်တက္ကသိုလ်အုပ်ပဒေနဲ့မန္တလေးတက္ကသိုလ်အုပ်ပဒေတွေကိုချက်သိမ်းပြီးတော့တက္ကသိုလ်ဥပဒေအစ်တစ်ကိုထောက်ပြန်ခဲ့ကြပါတယ်။တစ်ဆက်တည်းမှာပဲဖွေဖိုင်လာမှာကျင်းပခဲ့တဲ့ရန်ကုန်ခရိုင်တမ်းမြင့်ကျောင်းတွက်စာမုပ်ဝဲကိုဖျက်သိမ်းလာကြောင်းကိုလည်းကြေညာခဲ့ပါတယ်။နောက်ပြီးတော့ဒီတက္ကသိုလ်တွေရဲ့အဆောင်နဲ့ပတ်သက်ပြီးတော့စီကံချက်တွေကိုလည်းထောက်ပြန်ခဲ့ပါတယ်။ဒီလိုအရေးကိစ္စတွေနဲ့ပတ်သက်ပြီးတော့ဒီပက္ကသများဖွဲ့ချုပ်ရာကတာနဲ့တက္ကတာတွေကကျောင်းသားများရဲ့ဆန္ဒမပါဝင်တဲ့ဒီလိုတုံ့ပြန်ချက်တွေထောက်ပြန်ချက်တွေကိုစံကျင်ကကွက်ခဲ့ကြပါတယ်။အရင်နောက်မေလ10ရက်နေ့မှာနေ့လယ်တနာရီခွဲမှာရန်ကုန်မြို့မှာရှိတဲ့တကုံရိတ်တာမှာမူကြကြီးနေဝင်ခေါင်းဆောင်နဲ့တလဲကောင်စီကိုယ်စားလှယ်အသီးသီးတွေဖြစ်ကြတဲ့ပေါဝခချုပ်ဒေါက်တာတာလနဲ့ဒီစစ်တပ်ကတူဒေါက်တာမမောင်အေးဒေါက်တာမမောင်ခမြို့တော်ဝန်ဦးကျော်မင်းဆရာကြီးဥဖွင့်မောင်တင်အစရှိတဲ့ကျောင်းသားကိုယ်စားလှယ်တွေနဲ့ဒီပုဂ္ဂိုလ်28ဦးတွေ့ဆုံခဲ့ကြပါတယ်။ဒီစီဝဲမှာဘုန်းနေဝင်းကဘယ်လိုပြောခဲ့လဲဆိုတော့ကျောင်းတော်ကြီးရဲ့အရေးကြီးဆုံးဖြစ်ဖြစ်နေတဲ့အခြေအနေကိုပြောရရင်ကျောင်းသားနဲ့ဆရာသူ့မယုံသေးငါမယုံသေးဆိုလိုဖြစ်နေတဲ့အချက်ဖြစ်တယ်တဲ့ဆရာလောကရောကျောင်းသားလောကရောနိုင်ငံရေးပယောဂဝင်လာပြီးရှင်းရှင်းပြောရရင်အရှိအုပ်စုရောအနောက်အုပ်စုရောပယောဂတွေဝင်လာနေတယ်ကိုနားလည်ထားတဲ့ဆရာသမားဆိုရမှာကို့ဘာသာပြန်ရတဲ့နေုံနဲ့မပြီးဘူးအကျင့်စာရေးတာကောင်းနေရမယ့်အပြင်ခက်ခဲဆုံးပဝင်းကျင်လူအများရဲ့ယုံသေးမှုရရှိရေးပဲဖြစ်ပါတယ်တဲ့ဒီကျောင်းတော်ကြီးမှလဲနေမြန်မာနိုင်ငံပညာရေးပေးရမယ့်အဆောက်အအုံမရှိတော့ကြောင်းဒီတိုင်းဆက်သွားနေရင်တိုင်းပြည်ဘယ်တော့မှကောင်းမှာမဟုတ်ဘူးတက္ကသိုလ်လောကမှာအစိုးရအာဏာရှိသူတွေကလည်းဝင်ရောက်ပြီးနိုင်ငံရေးကစားနေတယ်ဒီကနေ့ကောင်စီလူကြီးတွေခေါ်ပြီးပြောကြတာတော့တက္ကသိုလ်ကောင်စီကိုဖျက်သိမ်းလိုက်ပြီဆိုတာပဲဆိုပြီးတော့ကြေညာခဲ့တာဖြစ်ပါတယ်ဒီလိုနဲ့1962ခုနှစ်မေလ10ရက်နေ့မှာတက္ကသိုလ်ကောင်စီကိုဖျက်သိမ်းလိုက်ပါတယ်အဲ့ဒီချိန်ကဒီနိုင်ငံတော်ဝန်ကြီးချုပ်ဦးနုကတလဲကောင်စီရဲ့ဖမ်းဆီးထိန်သိမ်းခြင်းခံနေရတာဖြစ်ပါတယ်။နောက်မေလ18ရက်နေ့မှာပဲတလဲကောင်စီအမိတ်မှ30နဲ့တက္ကသိုလ်ကောင်စီအစ်စ်ကိုဒီအဓိပတိဘုံမှုချုပ်တန်းဖေနဲ့အဖွဲ့ဝင်တွေဖြစ်တဲ့ဘုံမှုချုပ်စန်းယူဘုံမှုကြီးတင်းတန်းစိန်ဘုံမှုကြီးတင်ဆိုးနဲ့ပမောက်ခချုပ်ဦးကာတို့ပါဝင်တဲ့ကောင်စီအစ်စ်ကိုဖွဲ့စည်းခဲ့ကြပါတယ်။ဒီလိုမျိုးမတရားလှုပ်ဆောင်မှုတွေကြောင့်ကျောင်းသားတွေကဇန်နဝါရီလ9ရက်နေ့နေ့လယ်တနာရီမှာရန်ကုန်တက္ကသိုလ်ကျောင်းသားသမဂ္ဂကြီးမှုပြီးတော့ကျောင်းဆောင်စည်းကမ်းချက်သိမ်းပေးဖို့ဆန္ဒပြပွဲတွေကျင်းပခဲ့ပါတယ်။ဒီလိုဆန္ဒပြပွဲကျင်းပခဲ့တဲ့အခါမှာတဘာပတိဖြစ်တဲ့တက္ကသိုလ်ကျောင်းသားများသမဂ္ဂဥက္ကဋ္ဌကိုပါးဆွေလေးကဆောင်ရွက်ပြီးတော့အခမ်းအနားမှုဖြစ်တဲ့ကိုတာတို့ကဆောင်ရွက်ခဲ့ပါတယ်။ကျောင်းသား2000ခန့်တက်ရောက်ကြပါတယ်။ဒီအစည်းအဝေးမှာကျောင်းဆောင်စည်းကမ်းတွေကိုဖျက်သိမ်းပေးဖို့ကျောင်းဆောင်ကော်မတီမှာကျောင်းသားကိုယ်စားလှယ်ပါဝင်ပေးဖို့နဲ့ကျောင်းဆောင်နေသူတိုင်းကကျောင်းဆောင်ယာယီအတွက်ကျောင်းဆောင်လိုအပ်သူတိုင်းကျောင်းဆောင်ယာယီအတွက်ကျောင်းဆောင်တစ်တွေကိုဆောက်လုပ်ပေးဖို့ဖိနှိပ်ဆက်ဆက်ထားတဲ့ကျောင်းဆောင်စည်းကမ်းတွေကိုဖျက်သိမ်းပေးဖို့အတွက်ကန့်ကွက်တဲ့ဆန္ဒပြပွဲကျင်းပပြီးတော့လက်လည်ဆန္ဒပြဖို့ဆုံးဖြတ်ခဲ့ကြပါတယ်။ဒါကြောင့်မလို့တက္ကသိုလ်အဆောက်အအုံရှေ့မှာစုယုံပြီးတော့မန္လေးကျောင်းဆောင်တောင်ငူကျောင်းဆောင်တခုံကျောင်းဆောင်နဲ့ရှေ့ဘူကျောင်းဆောင်ဒီကျောင်းဆောင်တွေကအဓိပတိလမ်းကနေပြီးတော့ပွင့်နှင်းသပင်ကိုအဓိပတိလမ်းအတိုင်းကိုစီတန်းလက်လှယ်ပြီးတော့သမဂအဆောက်အအုံရှေ့မှာလူစုခွဲလိုက်ကြပါတယ်။စ
စစ်တမ်းလက်လဲတဲ့အခါမှာမတရားစစ်ကန့်တွေအလိုမရှိမတရားချုပ်ချယ်မှုတွေအလိုမရှိကျောင်းဆောင်တွေကိုအကျဉ်းဆောင်မလုပ်နဲ့ချုပ်ချယ်မှုတွေအလိုမရှိမတရားစစ်ကန့်တွေဖြတ်သိမ်းကျောင်းသားတို့ညီညွတ်ကြဒီလိုကြွေးကြော်တမ်းတွေနဲ့တက်ကြစွာပါဝင်ခဲ့ကြပါတယ်ကျောင်းဆောင်နေသူတွေအတွက်စစ်ကန့်ချက်22ချက်ထဲမှာကျောင်းဝင်ခွင့်နဲ့အဆောင်ရဖို့အတွက်လုံခြုံရေးနဲ့အုပ်ချုပ်မှုကောင်စီရဲ့ထောက်ခံမှုနဲ့ရှာဝါမယ်မိဘအုပ်ချုပ်သူရဲ့ဂရီးဝန်ခံချက်လဲလိုတယ်ဒီခါမှာကျောင်းဆောင်တွေကအကျဉ်းထောင်နဲ့မခြားအထောက်ခံနေရတဲ့အခြေအနေဖြစ်ခဲ့ကြပါတယ်ညာ၈နာရီထိုးလျင်အဆောင်တကားပိတ်လုံးဝအပြင်းမထွက်ရကိုယ်ခန်းမှာထိုင်ပြီးစာချနေရမယ်အဆောင်မူးသူမဟုတ်လက်ထောက်ဆောင်မူးကလာစစ်ဆေးရင်လဲမိမိအခန်းမှာရှိနေရမယ်မတိတ်လျင်အခန်း၌မရှိဟုမှတ်ယူ၍အရင်ယူခံရမယ်။ထမင်းစားချိန်ကိုလည်းမနက်9နာရီနှင့်10နာရီအထိညနေစာကိုညနေ6နာရီမှကျွေးမယ်။မနက်ထမင်းနဲ့ညနေထမင်းကြားကော်ဖီ2ချိန်တိုက်မယ်။စသည်များဖြင့်စီကံဖောက်ပြက်လျင်ကျောင်းဆောင်မှထုတ်ဖက်ပြမည်။ဒီလိုမျိုးစီကံချက်တစ်ပိုက်စုံတိုင်းချင်းချောက်တန်တွေပါဝင်ပါတယ်။ကျောင်းသားတွေကဒီစီကတ်တွေကိုညီညီညွတ်ညွတ်နဲ့တိုက်ရင်ဘယ်သူမှမခံနိုင်ဘူး။တမကသဘောထားတွေကိုထုတ်ဝေပြီးတော့တဟာရနဲ့စာဖတ်အသင်းတွေကိုအမြန်ဖွဲ့စည်းဖို့အတွက်စီယုံခဲ့ကြတာဖြစ်ပါတယ်။တဟာရနဲ့စာဖတ်အသင်းအားလုံးစုပေါင်းပြီးတော့တမကခေါင်းဆောင်မှုနဲ့တိုက်ယူမှုရည်ရွယ်ခဲ့ကြတာဖြစ်ပါတယ်။ဒါပေမဲ့လည်းတဟာရနဲ့ဒီစာဖတ်အသင်းတွေကိုဖွဲ့စည်းဖို့အတွက်အနာပိုင်တွေကတောက်လျှောက်လိုက်လံနှောက်ယှက်ခဲ့ကြတာဖြစ်ပါတယ်။တစ်ဖက်ကလည်းဒီအလိုတော်ကြီးတွေလွှတ်ထားတဲ့ကျောင်းသားလက်တဆုပ်စာကလည်းကျောင်းသားညီညီရေးကိုပြပြစေဖို့အတွက်တက်ခိုင်ထုတ်စာဖတ်အသင်းတွေကိုဖွဲ့စည်းပြီးတော့ခြေပုံးခုတ်လာခဲ့ကြတာရှိပါတယ်။ကျောင်းသားအများစုကလည်းတဟာရနဲ့စာဖတ်အသင်းတွေကိုဖွဲ့စည်းနိုင်ဖို့အတွက်ပို့ပြီးတော့ကြိုးစားခဲ့ကြပါတယ်။ဇူလိုင်လ6ရက်နေ့ည12နာရီမှာထမားများစွာသောကျောင်းသားတွေကအဆောင်တကားတောခလောက်တွေကိုရိုက်ချိုးပြီးတော့အဓိပတိလမ်းမကြီးပေါ်မှာဆန္ဒပြကြပါတယ်။ကျောင်းသားတို့ကဒီပရိလမ်းကတဆင့်ပကံပြီးတကောင်းဆောင်တွေကိုတွားရောက်ပြီးတော့မိမိတို့ရဲ့ဘဝအတူကျောင်းသားများကိုအတူတကွဆန္ဒပြမှုအတွက်တွားရောက်ခုံငင်ကြပါတယ်။ဒီနောက်ဒီပဝခချုပ်ဥက္ကရဲ့အင်ရှိမှာလည်းတွားရောက်ပြီးတော့ဆန္ဒပြပါတယ်။ဇူလိုင်လ9ရက်နေ့နေ့လယ်တနားမှာတက္ကသအဆောက်အအုံမှာခင်းနေချုပ်ချက်ထားတဲ့အဆောင်စည်းကမ်းတွေကိုကန့်ကွက်ဆန္ဒပြမှုတရက်ပြုလုပ်ဖို့အတွက်စည်းဝေးခေါ်ယူခဲ့ပါတယ်။ဒီအစည်းအဝေးကိုတမိုင်းဝင်အဆောက်အုံကြီးရဲ့နောက်ဆုံးစည်းဝေးဖြစ်ဒီကိုမိသည့်ကျောင်းသားမှမသိရှိခဲ့ကြပြီ။ဒီနေရာမှာတက္ကသဥက္ကဋ္ဌကိုဘလူစီကမိကွန်းတရက်ကိုပြောကြခဲ့ပါတယ်။ဗမာပြည်ကြီးဟာလက်ရေးရတာကြပါပြီ။ဒါပေမဲ့ဒီနေ့အထိပညာရေးဟာမလွတ်လပ်သေးပဲကျင့်ပညာရေးကိုဖာထေးတုံးဆွဲနေပါတယ်။အစိုးရအဆက်ဆက်ဟာပညာရေးစနစ်ကိုမပြောင်းလဲပဲပညာရေးစနစ်ကိုပြောင်းလဲဖို့တောင်းဆိုတဲ့ကျောင်းသားတွေကနေရမျိုးမျိုးပြောင်းလဲပြီးဖိနှိပ်ခဲ့ပါတယ်ဒီကနေ့တက်လာတဲ့အစိုးရဟာလည်းပညာရေးပြည်ပြောင်းလဲရေးကိုမလုပ်ပါဘူးအမျိုးသားပညာရေးအတွက်စီမံကိန်းမှလည်းစီမံကိန်းများလည်းချမှတ်ခြင်းမရှိသေးပါဘူးဒါပေမဲ့တက္ကသိုလ်ပညာရေးအဆင့်တန်းနှိမ့်ချနေမှုဟာစီကံချုပ်ရင်ချက်ကြောင့်ဖြစ်တယ်ဆိုတော့ကမ္ဘာမှာမရှိသေးတဲ့ပညာရေးသဘောနဲ့ကျောင်းစာဖွင့်စာကစတင်ပြီးတင်းကျပ်တဲ့စည်းကမ်းတွေကိုတစ်ဖက်သက်လှုပ်ဆောင်လာပါတယ်။စည်းကမ်းဆိုတာအထုပ်သူများတာမကပဲလိုက်နိုင်ရမယ့်ကျောင်းလူကျောင်းသားတွေပါပါဝင်ရေးဆွဲမှတာသဘာဝကြပါတယ်။ကျင့်သုံးနိုင်တဲ့စည်းကမ်းတွေလည်းဖြစ်လာနိုင်ပါတယ်။ဒီနေ့တစ်ဖက်သက်ရေးဆွဲထားတဲ့စည်းကမ်းတွေဟာမူအရကိုမမှန်ပါဘူး။တွတ်တက်တဲ့နိုင်ငံတွေမှာအဆောင်တွေကိုကိုယ်ပိုင်အထုပ်ခွင့်များပဲပေးနေတဲ့ကာလမှာဒီလိုတစ်ဖက်သက်စည်းကမ်းတွေနဲ့ချက်ချယ်ထားတာဟာလာဇဝင်ကိုနောက်ပြန်ဆွဲတယ်လို့ဖြစ်နေပါတယ်။ကျွန်တော်တို့ဟာအထက်တန်းပညာသင်ကြားနေကြရသူများဖြစ်ပါတယ်။ဒီတော့တဦးနဲ့တဦးနှင်းနှောင်းဖလှယ်ကွင်းဆိုတာရှိရပါမယ်။ဒါမှပညာရေးအတွက်ပုံမှန်အကျိုးဖြစ်နိုင်ပါတယ်။ဒီလိုမဟုတ်ပဲညာ၈နာရီထိုးရင်အဆောင်တကားတွေတော့ခတ်အခန်းတစ်ခန်းမှတစ်ခန်းတို့မကူရ။ကိုယ်စပွဲကိုထားစဖက်စည်းကမ်းမလိုက်နိုင်ရင်ကျောင်းဆောင်ကထုတ်တဲ့နီးဟာလက်တွေမှာဖြစ်နိုင်မှာ။ဒါတွေမကသေးပဲထမင်းကျွေးချိန်ကိုမနက်7နာရီမှညနေ6နာရီအထိချားတာဟာလက်တွေမှာကျောင်းသားတွေဒုက္ခရောက်ကြပါတယ်။ဒ
တွေကြောင့်နှစ်ဦးနှစ်ဖက်အချုပ်သူရောလိုက်နာသူပါပူတွဲညှိနှိုင်းပြီးစီကန်းတွေပြန်လည်ရေးဆွဲဖို့တောင်းပန်ပါတယ်။လက်ရှိစီကန်းတွေသာဆက်လက်ကျင့်သုံးထားရင်အောင်မြင်စရာလမ်းမရှိပါဘူး။ဖိနှိပ်ရေးအတွက်စီကန်းအမည်ခံတာဖြစ်ပါလိမ့်မယ်ဟုပြောကြားသွားပါတယ်။ចောင်းသားတွေကနေရဲသောခွတောင်းလံကိုလေထဲလွင့်ပိုစတာမျိုးစုံကိုင်ရှိဆုံးကကြီးမားလာသောခွတောင်းအလံကြီးကိုဖြန့်လျက်ကျောင်းသားဆယ်ယောက်ခန့်ကင်ဆောင်လာကြပါတယ်။ရဲဘော်တို့ပညာရေးပြုပြင်ပြောင်းလဲမှုကိုမစတင်မပြုတ်လို့ပဲထောက်ချက်၍စီကန်းတွေကိုသာဆင်းရဲတကြလှုပ်ဆောင်နေတာကိုကျွန်တော်တို့ဆက်လက်တိုက်ပွဲဝင်ရမှာဖြစ်ပါတယ်။ပညာရေးပြုပြင်ပြောင်းလဲရေးအမျိုးသားပညာရေးတည်ဆောက်ရေးအတွက်ရှေ့လုပ်ငန်းကိုဆက်လက်လှုပ်ဆောင်ရလည်အောင်မယ်။မတရားကျောင်းဆောင်စည်းကမ်းတွေကိုလည်းရုပ်သိမ်းဖို့လက်တွဲတိုက်ရမှာဖြစ်တယ်။ဒီတိုက်ပွဲတွေအတက်အကောင်းဆုံးလက်နက်ဟာကျောင်းသားတို့ညီညွတ်ရေးပဲ။ကျောင်းသားညီညွတ်ရေးကိုမရမနေတိစောက်ပြီးကျောင်းသားသမဂ္ဂရဲ့ခွတောင်းလံအောင်မှာစုစည်းညီညွတ်ပြီးဆက်လက်တိုက်ပွဲဝင်သွားကြပါစို့ဟုအမှုဆောင်တဦးကခြနာပြဝဲနေကုန်းချုပ်မိန်ကုန်းကိုသမဂ္ဂအဆောက်အအုံရှေ့မှာပြေးပြီးနောက်ကျေလောင်ရှီလာလာသောလက်ခုပ်တန်ကြီးများနဲ့နေကုန်းချုပ်မိကောအဆုံးသတ်သွားပါတယ်ဒီလိုနဲ့ကျောင်းသားတမကရဲ့ကျောင်းဆောင်ရှိမှာအေးချမ်းစွာလူစုခွဲလိုက်ကြပါတယ်ဆန္ဒပြပွဲပြီးတော့အခါကျောင်းသားတွေကတမကဆောင်လက်ဖက်ဆိုင်မှာထိုင်နေကြပါတယ်အဆောက်အဦအောက်တွင်မုံစားသူကစားကော်ဖီတောက်သူကတောက်နဲ့လူများရှုပ်ရှက်ခက်လျက်ရှိပါတယ်အဆောက်အဦအပေါ်ထက်မှာခရိုင်အတင်းတစ်ခုကလည်းမောင်မဲတစ်ပြွင်ကျူစုပွဲတစ်ခုပြုလုပ်လျက်ရှိပါတယ်။ဒီချိန်မှာအတ္တပတိလမ်းဘက်ကကားသုံးစီးတမကအဆောက်အုံရှိကိုထိုးရက်ပြီးကျောင်းသားများကိုလိုက်လံဖမ်းဆီးနေပါတယ်။တိုက်ပုံအင်ဂျီဝထားသူမှန်သမျှကိုလိုက်ဖမ်းပါတယ်။ကျောင်းသားများဖမ်းဆီးရတွင်တက္ကတဥက္ကဋ္ဌကိုဘတ်ဆွေလေးတက္ကတဥက္ကဋ္ဌကိုတက်ကိုညံဝင်းကိုစိုးတင့်ကိုရဲမြင့်ကိုထင်ဝင်းကိုကြည်ညော့ကိုဝင်းကြည်ကိုတင်ဝင်းကိုချိုတို့ကိုရန်ကုန်ရဲအဖွဲ့ကတက္ကသအဆောက်အုံပေါ်မှာဖမ်းဆီးရမိလိုက်ပါတယ်ဒီတရင်ကအဆောင်တစ်ခုလုံးကိုပြန့်နှံ့သွားပြီးတော့ကျောင်းသားတွေလာကြဟိငါတို့ခေါင်းဆောင်တွေကိုဖမ်းနေပြီဟုတရင်ပြန့်သွားပါတယ်ကျောင်းသားတွေကအဆောင်တိုင်းကနေထွက်လာပြီးတော့သမဂ္ဂအထဲဝင်ဖို့အတွက်ကြိုးစားကြပါတယ်ကျောင်းသားများကိုဖမ်းဆီးတဲ့နေရာမှာရဲတွေကိုပြန်လည်ခုခံကပလိတ်လိုမရှိရဲလိုမရှိစသည်ဖြင့်အော်ဟစ်ကြပါတယ်။တက္ကသအဆောက်အုံနဲ့နနချင်းဆိုင်မှာရှိတဲ့မန္တလေးကျောင်းဆောင်နဲ့အမရကျောင်းဆောင်မှာကျောင်းသားများကခဲတွေနဲ့ပေါက်ကြပါတယ်။တထုံပကူးကျောင်းဆောင်မှာကျောင်းသားများကလည်းခဲများဖြင့်ပလိတ်များကိုဖြစ်၍ကျောင်းသားများကိုဖမ်းဆီးမှုထပ်မလုပ်အောင်ကာကွယ်ကြပါတယ်။ဂဲပေါက်မှုတွေများလာပြီးတော့ပလိတ်တွေကတက္ကသိုလ်ဝင်အပြင်ကိုစုတ်ခွာပေးလိုက်ကြပါတယ်။အဲ့ဒီနောက်မှာကျောင်းသားတွေကအဓိပတိလမ်းမှာရှိတဲ့တကားကြီးကိုပိတ်လိုက်ကြပါတယ်။အဲ့ဒီညနေ၄နာရီမှာတီးတန့်ရဲအဖွဲ့ကရဲသား၁၀၀ခန့်ကအထိကယုံနှိမ်နင်းရေးကား၂စီး၊တနက်ကိုင်းတက်မတော်ကားငါးစီးရောက်လာကြပါတယ်ဒုတိယဘိုးမူကြီးစိန်လွင်ဒုဗိုလ်မူကြီးဦးကျော်ဒုဗိုလ်မူကြီးမောင်မောင်ခလက်ထောက်ရဲမင်းကြီးဦးနငွေတို့ကကမာရွတ်ရဲဌာနမှာရောက်ရှိနေပါတယ်တီတန့်ရဲတွေကရဲရိုးပုံခုနှစ်လုံးပြစ်ဖောက်လိုက်ပါတယ်ကျောင်းသားတွေကဆက်လက်ဆန္ဒပြကြွေးကြော်နေစေဖြစ်ပါတယ်ဒုဗိုလ်မူကြီးစိန်လွင်ကရဲမင်းကြီးဦးနငွေကိုရဲများဖြစ်တာစုပုံမှုကိုထိန်းပေးဖို့အတွက်တာဝန်ပေးပါတယ်အဲ့ဒီနေ့ညနေ၄နာရီ60မိနစ်မှာအထူးသတင်းထောက်လိုင်းရေးဌာနရဲမင်းကြီးဦးမောင်မောင်နဲ့တတိယရာဇဝတ်တရားသူကြီးဦးမောင်မောင်ကြီးတို့ရောက်ရှိလာပြီးတော့အခြေအနေကိုကဲခတ်ကြပါတယ်ဘုံမူကြီးတန်းစိန်ဘုံမူကြီးတင်ဆိုးရန်ကုန်ရဲမင်းကြီးဦးမောင်မောင်ဦးခင်မောင်မောင်တို့ရဲမင်းကြီးဦးတန်းတို့ဘုံမူကြီးစိန်လွင်တို့လည်းရောက်ရှိလာပါတယ်ညနေ 4:45 မိနစ်မှာရဲရိုးပုံ6လုံးပြစ်ပြီးတော့နှိမ်လင်းပြန်ပါသေးတယ်။သို့သောကျောင်းသားတွေကဆက်လက်ဆန္ဒပြနေတဲ့အတွက်နောက်ထပ်ဘုံလေးလုံးထပ်ပြီးတော့ဖောက်ပါတယ်။ကျောင်းသားလှုပ်ရှားမှုအနေနဲ့ရက်သွားတဲ့အခါမှာဒုဗိုလ်မူကြီးဦးစိန်လွင်ကကျောင်းသားတွေစီကိုတွားပြီးတော့ကျောင်းသားကိုယ်စားလှယ်များထွက်ပါဟုပ
ောလာပါတယ်။ကိုချင်းကိုစိန်ဝင်းကိုထွန်းကျော်ကိုဝင်းညော့တက္ကသိုလ်အရန်တက်ရင်မှစစ်ဝတ်ဆောင်ဝတ်ထားသောကိုလထုံတို့ထွက်လာကြပါတယ်။ဒုဗိုလ်မှူးကြီးစိန်လင်ကစူပူမှုကိုထိန်းပေးကမိမိတို့ရဲများကလည်းပြန်လည်ရုပ်သိမ်းပေးမယ်လို့ပြောပါတယ်။ចောင်းသားတွေကစစ်ဝတ်ဆောင်ဝတ်ထားသောကိုလထုံ၏အင်ဂျီကိုဝိုင်း၍ချုပ်ပြီးတော့စစ်အုပ်ထုပ်ကိုဘောလုံးလိုလှုပ်ပြီးကန်ကြပါတယ်။အဲ့ဒီနောက်မှာဆန္ဒပြမှုတွေခဲတဲ့ပြစ်မှုတွေဆက်လက်ဖြစ်ပွားလာကြပြီးတော့တိတ်တန့်ရဲတွေကမြေယိုပုံ6လုံးထပ်မံပြစ်တဲ့အတွက်ကြောင့်မလို့မြေယိုပုံကြောင့်ဒဏ်ရာရသွားတဲ့ចောင်းသားများကိုចောင်းသားအချင်းချင်းကဖိမှပြီးတော့အဆောင်အတွင်းကိုခေါ်ယူသွားကြပါတယ်။ညနေပြီး 9:45 မိနစ်မှာဒုဗိုလ်မှူးကြီးစိန်လင်ကရဲတွေကိုပြန်လည်ရုတ်သိမ်းပြီးတော့စစ်တပ်ကိုအဆောင်ချလိုက်တဲ့အခါမှာចောင်းသားတွေကအဓိပတိလမ်းဘက်ကိုပေ20လောက်စုတ်သွားပြီးတော့မမောခချုပ်ဥကာရဲ့စကူရာကားနဲ့ចောင်းယုံပိုင်ဘောက်စကွန်ကားတွေကိုလမ်းမပေါ်ကိုတွန်းလာပြီးတော့မိရှို့လိုက်ကြပါတယ်။ចောင်းသားတွေပုံများလာပြီးတော့ဆန္ဒပြမှုမြင်မာလာတာကြဲကြော်တန်တွေကလည်းပို့ပြီးတော့မြင်မာလာပါတယ်။ညနေ 9:40 မိနစ်မှာဒုဗိုလ်မှူးကြီးတန်းစိန်ကစုပုံမှုကိုရက်ဆိုင်ဖို့အတွက်ပြောပါတယ်။ကျောင်းသားတွေကဆက်လက်ဆန္ဒပြနေရညအချိန်မှာတနတ်နဲ့တိုက်ခတ်နှိမ်နင်းခဲ့တဲ့အတွက်ကြောင့်မလို့ပေဆုံးမှုတွေဒဏ်ရာမှုတွေဖြစ်ပေါ်ခဲ့ပါတယ်။ရန်ကုန်ခရိုင်ရာဇဝတ်တရားသူကြီးကကမာရွတ်အဝိုင်းကြီးနယ်မြေကိုပုံမှန်တလေးလေးထုတ်ပြန်ပြီးတော့တက္ကသိုလ်နယ်မြေအတွင်းမှာနေဝင်မင်းငိမ့်အမိန့်ထုတ်ပြန်လိုက်ပါတယ်။အရင်နေ့ညကပြစ်ခတ်မှုမှာတေဆုံးသူ10ဦးရှိပြီးတော့ဒဏ်ရာရသူ46ဦးနဲ့အဖမ်းခံရသူ21ဦးစည်ရင်းအရာသိရှိရပါတယ်။စည်ရင်းမတင်ပြနိုင်သူပျောက်ဆုံးတဲ့ကျောင်းသား40ဦးလည်းပါဝင်ပါသေးတယ်။နောက်နေ့မနက်6နာရီမှာတက္ကသိုလ်သမဂ္ဂအဆောက်အုံကြီးကိုဒိုင်းနမိုက်နဲ့ဖြိုခွဲဖျက်ဆီးလိုက်ကြပါရယ်။လက်ချက်ဆန့်ကျင်ရေးပတ်စစ်ဆန့်ကျင်ရေးအမျိုးသားလူမျိုးရေးတမိုင်းမတိုင်ကြီးဖြစ်တဲ့ညဟုံတက္ကသိုလ်သမဂ္ဂအဆောက်အုံကြီးကိုမိုင်းမဲစွာဖြိုခွဲလိုက်ကြပါရယ်။ထုံမြနဲ့မရက်သေးပဲတောင်ဝအရှိဆုံးပုဂ္ဂိုလ်ဖြစ်တဲ့ဒေါ်လေးကောင်စီဥက္ကဋ္ဌဗိုလ်ချုပ်ကြီးနေဝင်းကတက္ကသိုလ်အဆောက်အုံမှာကျောင်းသားများကိုအလွဲသုံးစားလုပ်ကကျောင်းအာဏာပိုင်းရဲ့အစိုးရကိုပုံကံလှုပ်ဆော်သည့်အဆောက်အုံဖြစ်လာကြောင်းနဲ့မြေအောက်တပုံများမြို့ဝတ်ဆက်တွေရာဌာနချုပ်ကြီးဖြစ်၍ကြာစီခွင့်မပြုနိုင်သဖြင့်ဖြိုခွဲလိုက်ရကြောင်းဒါတာချင်းလှန့်လန့်ချင်းဟုပြောဆိုသွားလေသည်တို့ပင်မဲ့တက္ကတဘကတတမကတွေကမတိဆုံးအဖြိုခွဲမခံရပေကျောင်းသားသမိုင်းသည်ဆက်လက်ထုံးပြောင်နေမည်ဖြစ်သည်ကျောင်းသားလှုပ်ရှားမှုသည်ဆက်လက်ရှင်သန်နေမည်သာဖြစ်သည်အမှန်တရားသည်မြည်တို့သောအခါမှဖုံးကွယ်ရေမရပေသံဝရတည်မြဲနေသောအမှန်တရားအတွက်အမှန်တရားပတ်တော်သားများဆက်လက်ရှောက်လန်းနေရအောင်မည်အမှန်တရားကိုစန့်ကျင်သူများလည်းရှိနေအောင်မည်ကျောင်းသားများနှင့်ကျောင်းများလည်းဆက်လက်ရှိနေအောင်မည်7ဇူလိုင်ကျောင်းသားအရေးတော်ပုံမှာတက်တက်ခံရတဲ့မြောင်းမြကကျောင်းသားကိုကျော်ဝင်းကသူ့ကိုကတွေးနေတဲ့မန္တလေးဆောင်နေရံမှာ9ရက်9လ62မမေ့ကြနဲ့လို့ရေးသွားခဲ့ပါတယ်ကျမတို့ရဲ့ယခုຫນွေဦးတော်လိုင်းရေးကာလမှာတော့7ဇူလိုင်မှာကြာဆုံးခဲ့တဲ့ကျောင်းသားရဲဘော်တွေခေတ်ဆက်ဆက်အာဏာရှင်ဆန့်ကျင်ရေးတိုက်ပွဲမှာအသက်ပေးခဲ့ရတဲ့ရဲဘော်ကျောင်းသားတွေကိုရည်ရွယ်ပြီးတော့တမကရင်ပြင်းနေမှာကြောက်စာတိုင်းကိုရန်ကုန်တက္ကသိုလ်ကျောင်းသားများတမကကစိုက်ထူနိုင်ခဲ့ပါတယ်။အာဏာရှင်စနစ်ကိုခုံရောင်ပြောင်မြောက်စွာဆန့်ကျင်ခဲ့တဲ့7ဇူလိုင်အရေးတော်ပုံကြီးကဒီကနေ့ဇူလိုင်လ9ရက်နေ့မှာ62နှစ်ပြည့်ပြီဖြစ်ပါတယ်။တည်သူလူထုတရက်လုံးနဲ့7ဇူလိုင်စိတ်သက်ကိုကင်ဆွဲပြီးတော့ဆက်လက်တိုက်ပွဲဝင်သွားကြဖို့အတွက်အလေးနက်နှိုးဆော်ပါတယ်။7ဇူလိုင်တိုက်ပွဲဝင်စိတ်သက်ကိုဆက်လက်ကင်ဆွဲကြ။ယခုမျှဝေသွားတဲ့အကြောင်းအရာတွေကိုတော့ဆက်ကွန်ထွေးသားထားတဲ့မြန်မာနိုင်ငံကျောင်းသားလှုပ်ရှားမှုတမိုင်းနဲ့မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားသမဂ္ဂများအဖွဲ့ချုပ်ရဲ့7ဇူလိုင်ကျောင်းသားအရေးတော်ပုံစာတမ်းတွေကနေပြီးတော့မှ
ကိုကားဖော်ပြတာဖြစ်ပါတယ်ရှင်။ဒီနေရာမှာအသေးစိတ်တွေကိုလေ့လာကြရင်တော့ကျမတို့ရဲ့ဓမ္မဝင်ငန်းစာမျက်နှာဘယ်နေရာမှာမဆိုရိုင်းနှိပ်ရှာဖွေပြီးတော့လေ့လာကြည့်ကြပါလို့တိုက်တွန်းပါတယ်။နောက်မျိုးဆက်တွေအတွက်ကလက်ရှိတလိုင်းမှာပါဝင်နေတဲ့ပြည်သူများကလည်းဒီလိုသမိုင်းကြောင်းတွေကိုတဆင့်တဆင့်မျှဝေပေးကြဖို့အတွက်တောင်းဝန်ရှိပါတယ်ရှင်။အရေးတော်ပုံအောင်ရမည်။